channel လေးကို like subscribe လေးလုပ်ဖို့မမေ့ပါနဲ့နော်အလိုပေးမင်္ဂလာပါခင်ဗျာနိုင်ငံတကာသတင်းစီစဉ်ကိုတင်ဆက်ပေးပါတော့မယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့နျူကလ িয়ার ဆွေးနွေးရှင်များပင်လယ်တွင်းကိုပို့မဲ့ကိစ္စကိုရုပ်သိမ်းရန်ဂျပန်ကိုတရုတ်တိုက်တွန်းဆိုတဲ့သတင်းကိုပထမဆုံးအနေနဲ့တင်ဆက်ပေးချင်တာဖြစ်ပါတယ်ဖိုကူရှိမားဒိုင်ချီနျူကလ িয়ার ဓာတ်အပစ်စီယုတ်ကနျူကလ িয়ার ဆွေးနွေးရှင်တွေကိုပင်လယ်တွင်းကိုတုံ့ချမဲ့ဆုံးဖြတ်ချက်ကိုပြန်လည်ရုပ်သိမ်းရန်တရုတ်အထူးသံတမန်တဦးကဂျပန်နိုင်ငံကိုပြောကြားလိုက်ပါတယ်ဖူကူရှိမားနျူကလ িয়ার မတော်တဆမှုမှာနျူကလ িয়ার ဆွေးမြေ့ရှင်တွေကိုဆွေးမြေ့တဲ့ကိစ္စကတော့ဂျပန်နိုင်ငံရဲ့ပြည်တွင်းရေးသားမကပဲနဲ့အဲ့လိုဆွေးမြေ့မဲ့အစီအစဉ်ကတော့နိုင်ငံတကာအများပြည်သူကျန်းမာရေးဘေးကင်းလုံခြုံမှုနဲ့အင်ဒီဂျင်းနိုင်ငံများနဲ့ပြည်သူများရဲ့လက်တလို့အကျိုးစီးပွားများကိုတိကျစေပြီးဖြစ်ကြောင်းကုလသမဂ္ဂဆိုင်ရာတရုတ်ဒုတိယအမြင့်ဆုံးကိုယ်စားလှယ်ကြံရှောင်းကပြောကြားခဲ့ပါတယ်တရုတ်အနေနဲ့ဂျပန်ကိုယ်စားလှယ်ပြုပြင်ပြီးတော့နျူကလ িয়ার ဆွေးမြေ့ရှင်ကိုအနေနဲ့ကျင်းပြီးတော့ပွင့်လင်းမြင်သာရဲ့တို့ဆွေးမြေ့ခဲ့အစီအစဉ်ပေါ်မှာနိုင်ငံတကာအမှုမြုံစွမ်းရင်အေဂျင်စီကခုပြုပြီးဖြစ်ကြောင်းစကားအမှားများကိုပြောကြားခဲ့တယ်လို့မီဒီယာများကထုတ်ပေါ်ပြောကြားထားပါတယ်။ဖူကူရှိမားနျူကလ িয়ার မတော်တဆမှုကတော့ကမ္ဘာသမိုင်းမှာအဆိုးရွားဆုံးမတော်တဆမှုများမှာပါဝင်နေပြီးတော့အဲ့ဒီနျူကလ িয়ার ဆွေးမြေ့ရှင်မှာအရေးပြောသွားတဲ့နျူကလ িয়ার တပ်ပေါင်းဖို့ပင်မအစိပ်ပိုင်းများကိုအေးအောင်ထည့်သွင်းထားတဲ့ရှင်နဲ့မြေအောက်ရှင်နဲ့မွေးများပါဝင်ကြောင်းအဲ့ဒီဂျင်းများမှာသဘာဝမတွေ့ရတဲ့ရေဒီယိုသတိကြွားအိုက်ဆိုတုံးများပါဝင်ကြောင်းသိရပါတယ်ဟုတ်ကဲ့ပါဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့တင်ကတော့အာဖဂန်နဲ့စစ်ဆန်ရေကိုဆက်လက်ထင်းသိမ်းမယ်လို့ကန်တန်ရာပြောကြားဆိုတဲ့တင်ကိုဆက်လက်တင်ဆက်ပေးခြင်းပါတယ်အမေရိကန်တပ်များကိုရုပ်သိမ်းဖို့အတွက်စီစဉ်ထားတော့လေအမေရိကန်ပြည်ထောင်စုနဲ့အာဖဂန်စစ်ဆန်ရေကိုညှိကုံမချုပ်ပဲဆက်လက်ထင်းသိမ်းသွားမှာဖြစ်ကြောင်းအမေရိကန်သမ္မတဘိုင်ဒန်ကအာဖဂန်သမ္မတကိုပြောကြားလိုက်ပါတယ်အာဖဂန်မှာလွန်ကြုံရေးအရာဆိုးဝါးနေစဉ်မှာအာဖဂန်သမ္မတကတော့အမေရိကန်ကိုတွားရောက်ခြင်းဖြစ်ပြီးအမေရိကန်နိုင်ငံကတော့အာဖဂန်ရှိတဲ့များရဲ့ထောက်ပံ့ကိုရုပ်သိမ်းပြီးဖြစ်ကြောင်းသိရပါတယ်။အစည်းအဝေးအစမှာဘိုင်ဒန်ကတော့အမေရိကန်တပ်များကိုစုခွာနေတော်လဲအာဖဂန်အတွက်ထောက်ခံမှုကိုအဆုံးသတ်မှာမဟုတ်ကြောင်းအာဖဂန်ရဲ့စစ်တပ်စစ်ပွားရေးနဲ့နိုင်ငံရေးကိုဆက်လက်ထောက်ခံနေမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ကာနီကအမေရိကန်အာဖဂန်ဆက်ဆံရေးကတော့အကန့်ကန်နာတဲ့တခုကိုဝင်ရောက်လာကြောင်းပြောကြားခဲ့ပြီးအာဖဂန်လုံခြုံရေးတပ်များကတော့ခရိုင်ချောက်ခုကိုပြန်လည်တိုက်ပိုက်ခဲ့ကြောင်းပြောကြားခဲ့ပါတယ်။ဒါပြင်ကာနီကတော့တာလီဘန်များနဲ့ကပူညင်းကြိုင်ညှိနှိုင်းသူအဘာဒူလာနဲ့အတူဝါရှင်တန်ကိုရောက်နေခြင်းဖြစ်ပါတယ်။နောက်တဲ့သတင်းတစ်ပုဒ်အနေနဲ့ကတော့တရုတ်နိုင်ငံရဲ့ပထမဆုံးအရှင်နဲ့ပိုင်တန်ကိုလောက်ကွက်ထုတ်လို့ရစတဲ့ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးကြပါမယ်။တရုတ်နိုင်ငံရဲ့ပထမဆုံးကိုယ်တိုင်ဒေပတ်တဲ့မီတာ1500ရင်းနဲ့ဘိုင်တန်ွေလုတ်ွက်ထုတ်လုပ်မှုစတင်နေပြီဖြစ်ကြောင်းတရုတ်အမျိုးသားကမ်းလှမ်းရင်းနှီးကော်ပိုရေးရှင်း CNOOC ကပြောကြားချက်အရပြရပါတယ်။တရုတ်နိုင်ငံတောင်ပိုင်းဟိုင်နန်ကျွန်းပြည်နယ်ဆန်ရမြို့မှာကီလိုမီတာ150အကွာဝေးရှိတဲ့အဆိုပါတန်ွေလုတ်ွက်လေပတ်မှုကတော့ရခင်မီတာ300အနက်၌တူဖို့ခြင်းနဲ့နှိုင်းရှင်ပါကရင်းနှီးနဲ့တန်ွေအတွက်အလွန်နဲ့ဆိုင်တဲ့ရင်းနှီးပိုင်းတူဖို့ရေးပါတရုတ်နိုင်ငံရဲ့ဆွမ်းဆောင်မှုတွေကိုထင်ရှားစေချင်ဖြစ်ကြောင်းCNOOC ကပြောကြားခဲ့တာဖြစ်ပါတယ်။တန်ငွေလုတ်ကော2014ခုနှစ်ကလေးကတွေးခဲ့ခြင်းဖြစ်ပြီးတော့တနည်းမှာသဘာဝတန်ငွေပမာဏစုစုပေါင်းကူပါမီတာ3ဘီလီယံပံ့ပိုးပေးနိုင်ပြီလို့လည်းခန့်မှန်းထားကြောင်းသိရပါတယ်။တန်ငွေလုတ်ကော့ရဲ့ရှာဖွေထုတ်လုပ်ရေးတည်ဆောက်ရေးနဲ့လုပ်ငန်းလေပယ်ရေးကတော့သမောတည်ဆောက်ခြင်း၊တံမလီ၊တက်စစ်သက်ပစ္စည်းဆိုင်ရာနဲ့အခြားဆက်မှုလုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးအတွက်တွန်းအားပေးလျက်ရှိကြောင်းသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ကိုလံဘီယာသမ္မတစီနင်းလာတဲ့ရဟတ်ရှင်ကြီးစံများစွာပြစ်ခတ်တိုက်ခိုက်ခံရဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးကြပါမယ်။ကိုလံဘီယာနိုင်ငံသမ္မတနဲ့အခြားရာရှင်များကိုတင်ဆောင်လာတဲ့ရဟတ်ရှင်ကတော့တောက်ပိုင်းကတ်တတန်ဖိုဒေတာမှာကြီးစံများစွာနဲ့ပြစ်ခတ်ခံခဲ့ရကြောင်းဒေတာတွင်သတင်းဖော်ပြချက်များရသိရပါတယ်။အဆိုပါပြည့်ရဲ့ကတော့သမ္မတရဲ့ရဟတ်ရှင်ကတော့နာတီတီစန်တတာပြည်နယ်မြို့ကောအဆိုပါပြည်ကသမ္မတရဟန်းရှင်ကတော့နော်တီတီစန္ဒနာပြည်နယ်မြို့တော်ကခုတာကိုဥတီပြည်ကခတ္တတံဘိုးဒေသကိုဖျက်ယူပြန်တန်းသွားစင်မှာဖြစ်ပွားခဲ့ကြောင်းသိရပါတယ်။ရေတက်ခိုက်မှုအတွင်းမှာတိကျတဲ့အရာရသူမရှိခဲ့ကြောင်းမိမိအနေနဲ့လည်းအကြမ်းဖက်မှုပြုမှုများကြောင့်ချင်းချိုက်ခံမိမဟုတ်ကြောင်းသမ္မတကထုတ်ပေါ်ပြန်ချက်ရသိရပါတယ်။ရင်တိုက်ခိုက်မှုအတွင်းမှာတိကျတဲ့အရာရသူမရှိခဲ့ကြောင်းမိမိအနေနဲ့လည်းအကြမ်းဖက်အပြစ်မှုများကြောင်းချေချောက်ခံမိမဟုတ်ကြောင်းသမ္မတကထုတ်ပြန်ချက်၌ဖော်ပြထားတာဖြစ်ပါတယ်။
ရင်းပြည့်ရဲ့နဲ့ပတ်သက်ပြီးတော့အဆိုပါရှမ်းရေကိုပြစ်ခတ်ပြီးလူများရဲ့အသက်ပေါ်မှာအနေပြုသူများကိုစုံစမ်းရှာဖွေရန်လုံခြုံရေးအဖွဲ့တစ်ခုလို့လွှတ်ပြသားတဲ့စွန်များကြံများနဲ့ပေးထားပြီးဖြစ်ကြောင်းသိရပါတယ်။ ရင်းပြည့်ရဲ့များနဲ့ပတ်သက်ပြီးတော့အဆိုပါရှမ်းရေကိုပြစ်ခတ်ပြီးလူများရဲ့အသက်ပေါ်မှာအန်တီရဲ့ပြုသူများကိုစုံစမ်းရှာဖွေရန်လုံခြုံရေးအဖွဲ့တစ်ခုလို့အလွန်ပြသားတဲ့ညွှန်ကြားချက်များပေးထားပြီးဖြစ်ကြောင်းသိရပါတယ်။ဟုတ်ကဲ့ပါဒီနေ့အတွက်နိုင်ငံတကာသတင်းအစီအစဉ်ကိုတော့ဒီမှာပဲညှိနှိုင်းကြပါလိမ့်ခင်ဗျာကျေးဇူးအားပေးကြတဲ့ပရိသတ်များအားလုံးလေးစိတ်ချမ်းသာခြင်းကိုယ်ချမ